ဒီကနေ့ဆိုရင်ကျွန်တော်တို့ရဲ့ YouTube channel ဖြစ်စင်းမြတ်တာ YouTube channel နိုင်လေကအားလုံးကိုဝန္ဒနာရှင်များအားလုံးကိုမင်္ဂလာပါလို့နှုတ်ဆက်တာပါတယ်ကျွန်တော်တို့ဒီကနေ့မှာဆိုရင်နောက်ပြပြချင်တဲ့အကြောင်းအရာတွေကတော့ကျွန်တော်တို့ရဲ့ဒီ3B မတော်ဘူးကျွန်တော်တို့ကနေရာ20စင်ကဖိနေတယ်ကျွန်တော်တို့မှာစီရမီးနဲ့စမ်းတဲ့ခါမှာကျွန်တော်တို့ကဘယ်လိုစမ်းလဲဆိုတော့ကျွန်တော်တို့ဒါလေးကိုဆက်ကြည့်ရမှာဝါသနာတို့ညီပုံများတွေ့ကျွန်တော်တို့ရဲ့ကျွန်တော်တင်ပြနေတဲ့ဗီဒီယိုဖိုင်လေးထဲမှာနေပြီးတော့အနည်းငယ်လေးတိုင်းပွေတပွေစားလားကျွန်တော်တို့အထောက်ကူလေးပြုသွားရေးဆိုရင်ကျွန်တော်ရဲ့ဒီဗီဒီယိုဖိုင်လေးကိုတင်ရကြိုးနားပါခင်ဗျာနော်
ပထမတုံးပင်မှာကျွန်တော်တို့ကြိုက်တဲ့အပင်ကိုကွန်ဒက်ဆာနဲ့တပင်ကြွိုင်းမယ်ပြီးလို့ရှိရင်ကျွန်တော်တို့ကနေရာ20ကိုဂျာနဲ့နှစ်ပင်မှာတပင်စီဝင်လိုက်မှာဖြစ်ပါတယ်အခုတော့ကျွန်တော်တို့ကနေရာ20မှာတပင်စီဝင်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာပလမ်းမှာတစ်ခါတည်းထိုးထားမယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာတစ်ဖိတ်ကိုခဏလေးကျွန်တော်တို့တိုးထားမယ်နော်ပထမကြည့်ပါတော့ကျွန်တော်
ဝင်ယူဟာတဲနေမှာဖြစ်ပါတယ်ခဏလေးပါဟုတ်ပြီဒါဆိုရင်ကျွန်တော်ကဒီမှာဝင်ယူလေတာမလေတာမြင်တာကျွန်တော်ဒီမှာတိုက်ခန်းနိုင်တဲ့ပတ်ထားပါတယ်စကူတိုက်ပါတယ်ဒါဆိုရင်ကျွန်တော်တို့ကပေါ်နာစာလေးမထက်ခင်မှာအရင်စမ်းမယ်မလဲပါဘူးအတိုင်းမြုံကလွယ်ပြီးမမြင်ပါဘူးဒါဆိုရင်ကျွန်တော်တို့ကဒီမှာချန်တဲ့တပင်မှာပေါ်နာစာဝင်ရပြီးတော့သူပြင်မှာနှစ်ပွင့်မှာကျွန်တော်တို့က 320 မော်တာလည်းနေပါလိမ့်ဖြစ်ပါတယ်ခင်ဗျာเนาะโอเคပါဒါတော့ကျွန်တော်တို့ကသတိဖိတ်မော်တာကိုအိမ်မှာအိမ်ကြီးနဲ့210အိမ်ကြီးနဲ့စမ်းတဲ့ပုံလေးပဲဖြစ်ပါတယ်ဒီမှာကျွန်တော်ကဘလူးလောက်ထားတဲ့ဆိုတာကိုလည်းကျွန်တော်အနည်းငယ်ပြပါတော့မယ်ဒီမှာကျွန်တော်တို့ကဒီမှာကျတော့ကျွန်တော်တို့ MPR เนาะจี้ท่าเราဖြစ်ပါတယ်ပြည့်စုံဒီကနေ့ထွက်လာတဲ့ဒီဗီဒီယိုကနေ့ထွက်လာတဲ့ဟာဒီပလန်ပေါင်းပါလို့ပြောတော့ဒီမှာကျိုးနဲ့ကျွန်တော်တို့ကကျိုးနဲ့ကျွန်တော်တို့ဒီမှာဒီကျိုးလေးကိုဝင်ထားပြီးတော့ဒီမှာသူပြင်မှာမိနှစ်ငုတ်ရပြီးတော့ပေါ်နာစာတစ်ငုတ်ရကျွန်တော်တို့အဲ့လိုစမ်းတာဖြစ်ပါတယ်ပြန်ကြည့်ရအောင်ပါโอเคဒါဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီမှာစင်ထားတဲ့
Okay. Okay, that's why tomorrow prepaid mode. I want tomorrow. I must see that single phone and sign up for the website. Okay. That's why tomorrow the video file will be made. Now, quick. No, I will not show you.